Minglawa Kamia, no phone ma phone did a yainem sabene, no phone mabe, Koban Chin Lidima, Bungilidia, Pilo de Nilan, which no Messiga, 7 Savadala, 7 Zara so inch no review lego, but Jovene, Sony Leba Chichi Bakamia. Along Minglawa, Pamis Point Chanel, my piano Josuvare, Johnny Mamia with Ome, Bioliga. Ro phone ma premise apply နဲ့ ro ချိန်ပိုင်းကိုပိုင်အပူငွေလေးတွေရအောင်ရှာလို့ရမယ့်နည်းလမ်းလေးကိုကျွန်တော်မျှဝေပေးမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနည်းလမ်းလေးကိုအသုံးပြုဖို့ဆိုရင်ကျွန်တော် premise ဆိုတဲ့ application လေးကိုကျွန်တော်တို့ Play Store ကနေ install လုပ်ရမှာပဲဖြစ်ပါတယ်ဒီ application လေးကိုကျွန်တော်မြန်မာနိုင်ငံတဝမ်းမှာဆိုရင်ဒီနေ့နီးပါးဝန်းကျင်လောက်တော့ရှိပြီပေါ့နော်လူတော်တော်များအသုံးပြုလာကြတာကိုကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့ပါဒါကြောင့်မို့လဲကျွန်တော်ရဲ့မိတ်ဆွေတွေကိုကျွန်တော်ကအပူငွေလေးတွေရရှိအောင်ကျွန်တော်ကဒီဗီဒီယိုလေးကိုမျှဝေပေးခြင်းဖြစ်ပါတယ်ဒီ premise အကလေးကိုကျွန်တော်တို့ဒီ Play Store ရဲ့ search bar မှာ PREMI SC ဆိုရရိုက်ချလိုက်ပါရိုက်ချလိုက်လို့ရှိရင်ကျွန်တော်တို့အခုလိုလေးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်က install လုပ်ပြီးသားဖြစ်နေတဲ့အတွက်ကြောင့် open ဆိုပြီးပေါ်နေတာပါကျွန်တော်ရဲ့မိတ်ဆွေက install လုပ်ယူလိုက်ပါကျွန်တော်တို့ install လုပ်ပြီးသွားပြီဆိုရင် application လေးတွေဝင်လိုက်ပါဒီအောက်မှာပါဆို sign up ဆိုရလေးတွေ့ပါတယ်အားလေးကိုကျွန်တော်ဝင်လိုက်ပါဒီဘောကcontinue with Google ဆိုတဲ့နေရာလေးကိုထပ်ဝင်လိုက်ပါကျွန်တော်တို့ဖုန်းလေးက Gmail account တစ်ခုခုနဲ့ဒါကကျွန်တော်တို့ချိတ်ဆက်ပေးရမှာဖြစ်ပါတယ် Gmail account တစ်ခုခုနဲ့ကျွန်တော်တို့ကဒီမှာsign up ဝင်လိုက်ပါဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့၄တောင်ကွက်ကလေးမှာအမှန်ချစ်ပေးပြီးတော့ဒီမှာကျွန်တော်တို့ continue ဆိုတာလေးကိုဆက်သွားလိုက်ပါဒီမှာဆိုရင်တော့ကျွန်တော်တို့ app language ဆိုပြီးပေါ်ပါလိမ့်မယ်ဒီ language မှာဆိုရင်ကျွန်တော်တို့ကဗမာဆိုရင်ဗမာကိုပြောင်းမှာကျွန်တော်တို့ကိုယ့်ရဲ့မိခင်ဘာသာစကားကိုပြောင်းပြီးလို့ရပါတယ်ကိုနားလေတဲ့ဘာသာစကားတစ်ခုခုကဒါလေးကိုပြောင်းပြီးသွားပြီဆိုရင်ကျွန်တော်တို့ create new ဆက်သွားပါသွားပြီးသွားရင်တော့ဒီက change ဆိုတာလေးကိုနှိပ်လိုက်ပါဒီမှာဆိုရင်ကျွန်တော်တို့ကအောက်ကကျွန်တော်ဆက်လို့မျိုးဆက်သွားလိုက်ပါကျွန်တော်တို့ဒီမှာဆိုရင်အမည်အပြည့်စုံထည့်ခိုင်းပါလိမ့်မယ်အမည်အပြည့်စုံထည့်ခိုင်းတဲ့အခါမှာလည်းကျွန်တော်တို့ရဲ့အမည်အပြည့်စုံနာမည်အရင်ကိုထည့်ပြီးပါ kpay.wave နဲ့ထုတ်တဲ့အခါမှာလည်းကျွန်တော်တို့ရဲ့နာမည်အပြည့်စုံနဲ့ kpay.wave မှာအသုံးပြုရတာများပါတယ်ဒီလိုမျိုးလေးထည့်ပေးထားလို့ရှိရင်ကျွန်တော်တို့ငွေထုတ်တဲ့အခါမှာအခက်အခဲမဖြစ်တော့ဘူးပေါ့ဗျာဟုတ်ကဲ့ပါကျွန်တော်တို့နာမည်၃လုံးပါတဲ့သူတွေကလည်းဒီအပေါ်နေရာမှာကျွန်တော်တို့နှလုံးထည့်ပြီးတော့အောက်ဆုံးမှာကိုယ့်ရဲ့နာမည်ပြေဆုံးမိတ်နာမည်လေးကိုထည့်ပေးလိုက်ပါထည့်ပေးပြီးသွားပြီဆိုရင်ကျွန်တော်တို့ကအောက်ကဆက်လို့မီကိုဆက်သွားပါဒီမှာမွေးသီးခုနှစ်ဆိုတာလေးကိုသူကပြပေးပါလိမ့်မယ်ဒီမှာကိုယ့်ရဲ့မွေးခုနှစ်လေးကိုထည့်ပေးလိုက်ပါကျွန်တော်ကတော့ဒီလိုပဲထည့်ပေးလိုက်ပါမယ်ကျွန်တော်မိတ်ဆွေကကိုမွေးခုနှစ်လေးကိုထည့်ပေးလိုက်ပါထည့်ပြီးရင်တော့ဆက်လို့မျိုးဆက်သွားပါဟုတ်ကဲ့ပါဒီမှာအတီးပြပါပြီဆိုတော့လေကျွန်တော်နှိမ့်လိုက်လို့ရှိရင်ဒီနေရာလေးကျွန်တော်ရောက်လာပါပြီဒီနေရာကိုမျှဝေရန်ဆိုရင်ကျွန်တော်တို့ဖုန်းရဲ့ location ကိုဖွင့်ပေးထားပါမယ်ဒီမှာ all promise to ဒီနေရာရောက်ပြီဆိုရင်ကျွန်တော်တို့ခွင့်ပြုမိကိုပဲကျွန်တော်ဆက်နှိမ့်လိုက်ပါဒီမှာဆိုရင်လည်းကျွန်တော် allow မှာဆက်ပြီးရွေးလိုက်ပါအခုလိုနေရာလေးရောက်ပြီဆိုရင်ကျွန်တော် premise မှာကြိုးဆိုပါpremise မှာကြိုးဆိုပါတယ်ဆိုတာလေးရောက်ပြီဆိုရင်ကျွန်တော်တို့အောက်ကနောက်ထပ်ဆိုတာလေးကိုထပ်ဝင်လိုက်ပါဒီနေရာမှာဆိုရင်လည်းကျွန်တော်တို့ကprofile ဖန်တီးပါပဲကျွန်တော်ဆက်ရွေးပါ profile ဖန်တီးမှသာလေကျွန်တော်တို့ကိုသူကဝင်ငွေစပေးပြီးတော့ကျွန်တော်တို့လုပ်ငန်းစဉ်လေးပြပေးမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်ကျွန်တော်တို့ရဲ့မျိုးသားအမျိုးသမီးပေါ့နော်သူကကြောက်မှယူခိုင်းပါတယ်ဒီနေရာမှာဆိုရင်လည်းသူမိထားတဲ့မိကုံးလေးတွေကိုကိုကအဆင်ပြေတဲ့ဖြည့်လို့အဖြည့်လေးတွေနဲ့ဖြည့်ပေးပြီးတော့ကျွန်တော်တို့ကဒီနောက်ထပ်ဆိုတာလေးနဲ့ဆက်ပြီးတော့သွားပေးပါဒီမှာဆိုရင်လည်းသင်္ဇာတိမှာမြည်သည့်နိုင်ငံသို့မဟုတ်မြည်သည့်ဒေသဖြစ်တဲ့နည်းဆိုလည်းကိုယ့်ရဲ့နိုင်ငံဇာတိပေါ့နော်ဒါလေးကိုကျွန်တော်တို့ကရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့မြန်မာဖြစ်တဲ့အတွက်ကြောင့်မြန်မာဆိုတာလေးကိုရွေးချယ်ပြီးတော့မြန်မာလေးနှိပ်ပြီးတော့နောက်ထပ်ကိုဆက်ဝင်လိုက်ပါမယ်ဒီမှာတော့ကိုယ်ွယ်သည့်ဘာသာပေါ့နော်ကိုယ်ွယ်တဲ့ဘာသာကိုကျွန်တော်တို့ကဒီမှာရွေးချယ်ပေးရမှာဖြစ်ပါတယ်စင်ပီလေးကိုရွေးချယ်ပါဒီမှာဆိုရင်လည်းကိုစင်ပီရလေးထပ်ရွေးချယ်ပါဒီမှာဆိုလည်းကိုယ့်ရဲ့အရှင်တွေကလို့ဒါပေါ့နော်အမျိုးလေးတွေဆိုရင်လည်းကျွန်တော်တို့ကိုယ့်ရဲ့အဆင်ပြေမဲ့အကြောင်းအရာတွေတစ်ခုခုဒီမှာကျွန်တော်တို့ကsport ချလိုက်ပါဒီမိကုန်းလေးတွေကရန်လည်းမခက်ပါဘူးကျွန်တော်တို့မိတ်ဆွေတွေဒီမိကုန်းရဲ့ဖြည့်လေးမိကုန်းလေးတွေကိုဖတ်ပြီးတော့ကိုအနှင်းတဲ့အဖြည့်လေးတွေကိုဖြည့်ပြီးတော့ကျွန်တော်တို့ကဒီမှာနောက်ထပ်ဆိုတာလေးတွေလည်းကျွန်တော်တို့ဟောလို့ရှိရင်ရပါတယ်ဒီ
ဒီကျွန်တော်တို့ဒီ profile ဖန်တီးလို့ရှိရင်လည်းသူကငွေ100ပေးပါတယ်အဲ့ဒီငွေ100လည်းတကယ်အသက်ဝင်တဲ့ငွေ100ဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုရင်တင်းနေထိုင်မှုအရှင်တွေပေါ့နော်ဒါဆိုရင်လည်းသူကအောက်မှာဒီ suggestion လေးတွေပေးပါတယ်ဒီ suggestion လေးတွေမှာကိုကအဆင်ပြေတဲ့အရာတစ်ခုကိုရွေးချယ်လိုက်ပါရွေးချယ်ပြီးသွားပြီဆိုရင်ကျွန်တော်ပြောတဲ့နောက်ထပ်ဆိုတာလေးလည်းပဲကျွန်တော်ဆက်သွားပေးရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်မြန်မာလိုလည်းပေါ်ပေးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နေတဲ့ရိုင်းနဲ့လည်းခက်ခဲမရှိပါဘူးဟိုအဆင်ပြေတဲ့အကြောင်းအရာလေးတွေကိုကျွန်တော်တို့ကဒီမှာရွေးချယ်ပေးလို့ရပါတယ်ဒီမှာဆိုရင်လည်းသူကပေးထားတဲ့ကျွန်တော်တို့မိကွန်းလေးတွေကကျွန်တော်ကိုရေး profile လေးတွေကိုကျွန်တော်ဖြည့်ပေးရတဲ့အပေါ်မှာလည်းရန်နမအခက်အခဲမရှိပါဘူးဒီမှာဗမာလိုလေးတွေပြီးတော့မေးပေးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကရန်နဲ့အဆင်ပြေပါတယ်ကိုအဆင်ပြေရလေးတွေပဲဒီမှာရွေးချယ်ပြီးတော့ကျွန်တော်တို့ကနောက်ထပ်လေးနဲ့ဆက်သွားလို့ရှိရင်ကျွန်တော်တို့ရဲ့ profile လေးကိုကျွန်တော်ကဖြည့်ပြီးသားလည်းဖြစ်ပါလိမ့်မယ်ဟုတ်ကဲ့ပါကျွန်တော်ဒီဗီဒီယိုလေးမှာတော့ကျွန်တော်ကဒီ application လေးကိုအစအဆုံးပေါ့နော်ငွေထုတ်တာရောဂိမ်းကစားတာမျိုးကြီးကိုကျွန်တော်မရှင်းပြတော့ပါဘူးကျွန်တော်ရဲ့ဗီဒီယိုလေးအရန်ရှည်သွားလို့ရှိရင်အဆင်မပြေဖြစ်မှာဆိုလို့ပါဟုတ်ကဲ့ပါကျွန်တော်ဒီမှာတော့ software လေးကိုကျွန်တော်တို့ကဘယ်လိုဝင်ရတယ်ဘယ်လိုဂိမ်းကစားရဆိုတာလေးကိုပဲကျွန်တော်ပြပေးမှာဖြစ်ပါတယ်နောက်ဗီဒီယိုလေးတွေမှာကျွန်တော်ဒီထက်မကငွေရအောင်ဘယ်လိုကစားရတယ်ဘယ်လိုငွေထုတ်ရတယ်ဆိုတာလေးကိုကျွန်တော်မျှပေးမှာဖြစ်ပါတယ်ဒီမှာဆိုလည်းသူပေးထားတဲ့မိကုန်းလေးတွေကျွန်တော်တို့ဖြည့်ပေးရုံပါပဲသူမေးထားတဲ့မိကွန်းလေးတွေအလုံးကိုကျွန်တော်တို့ကဖြစ်ဆိုပြီးသွားပြီဆိုရင်ဒီအောက်မှာတင်သွင်းပါကိုပဲကျွန်တော်တို့ကဖွင့်လိုက်ပါတီးပြပါကိုဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့ဒီ profile တင်သွင်းမှုလေးကအဆင်ပြေသွားပါပြီဒီမှာဆိုရင်သူကတင်ငွေဝင်မီလို့ပြောပါတယ်ကျွန်တော်တို့ဒီမှာငွေ100ဖတ်ရပါပြီဒီမှာငွေ100ဖတ်ရပြီပေါ့ဗျာဒါကိုအောက်မှာအလုံးများဆိုတာကိုကြည့်ပါဦးကျွန်တော်တို့ဆွင့်လိုက်ပါဒီမှာဆိုရင်ကျွန်တော်တို့ကလုပ်ငန်းတာဝန်တွေပေါ့နော်ဒီအောက်မှာဆိုလည်း50ကျပ်တဲ့မိကွန်းလေးရှိပါတယ်ဒီမှာဆိုရင်ကျွန်တော်50ကျပ်တဲ့မိကွန်းလေးတွေကိုတစ်ခုတစ်ခုကျွန်တော်ဝင်ဖြည့်ကြည့်ပါမယ်။ကျွန်တော်မိတ်ဆွေကလည်းကျွန်တော်ဘယ်လိုဝင်ဖြည့်ပြီးတော့ဘယ်လိုလုပ်လဲဆိုတာလေးကိုတစ်ချက်လောက်ကြည့်ပြီးပါခင်ဗျာ။ဟုတ်ရဲ့ပါကျွန်တော်နောက်ပိုင်းမှာဆိုလည်းကျွန်တော်300ကျပ်တဲ့မိကွန်းလေး200ကျပ်တဲ့မိကွန်းလေးပေါ့နော်။300ကျပ်တဲ့မိကွန်းလေးဆိုရင်ကျွန်တော်တို့ကဒီဓာတ်ပုံရိုက်ပြီးတော့ကျွန်တော်တို့က photo picture ပုံလေးတွေတင်ပေးရတာလေးရှိပါတယ်။ဒါဆိုလည်းဘာမှမခက်ခဲပါဘူးကျွန်တော်တို့ရဲ့သူ့ရဲ့မိကွန်းနဲ့မှာပါတယ်။အကြောင်းအရာနဲ့ကိုက်ညီတဲ့ဟာလေးတွေကိုကျွန်တော်ကတင်သွင်းရမှာပဲ။ခုဒီမှာကျွန်တော်ယခုစတင်ပါပြီကိုကျွန်တော်နှိပ်ပြီးဝင်လိုက်မယ်နှိပ်လိုက်ပြီဆိုရင်ကျွန်တော်က50ကျပ်တောင်ကျွန်တော်ဝင်ပြေးမှာဖြစ်ပါတယ်50ကျပ်တဲ့မိကုန်းလေးတစ်ခုကျွန်တော်ကဝင်ပြေးပါဆိုရင်ကျွန်တော်ဒီမှာသူကအပေါ်ကအတက်ပညာအလုပ်အကိုင်ပေါ့နော်ဒါအကြောင်းလေးကျွန်တော်မေးမှဖြစ်ပါတယ်မေးပြီဆိုရင်ကျွန်တော်ဒီမှာကိုကျွမ်းကျင်တဲ့အရာလေးတစ်ခုနှိပ်ပြီးဝင်လိုက်ပါဒီ50ကျပ်တဲ့မိကုန်းလေးတွေကအရင်လည်းမခက်ပါဘူးကျွန်တော်တို့လူတိုင်းလည်းဖြည့်စွက်နိုင်တဲ့အကြောင်းအရာလေးတွေပဲဖြစ်ပါတယ်ဟုတ်ကဲ့ပါတချို့ဆိုရင်ဒီ application လေးတွေကနေပေါ့သူတို့ငွေထုတ်ပြထားတာပေါ့နော်ကျွန်တော်ကိုပြတဲ့သူတွေရှိပါတယ်တချို့ဆိုရင်တစ်လောက်ကို3သိန်းကျော်3သိန်း2သောင်းပေါ့နော်အဆရှိသူတွေဒါမျိုးလေးတွေသူတို့ငွေရကြပါတယ်နောက်ပိုင်းမှာလည်းကျွန်တော်တို့ကအသုံးပြုတာ level လေးတွေမြင်လာပြီဆိုရင်ကျွန်တော်တို့တစ်နေ့ကို300ကျပ်တဲ့မိကုန်းလေးတွေ10ဦး15ဦးပေါ့နော်50ကျပ်တဲ့မိကုန်းလေးတွေဆိုရင်လည်းအခု20အစိတ်ပေါ့အဆရှိတဲ့ဒါမျိုးလေးတွေကျွန်တော်တို့ဖြည့်ဆို့လာနိုင်ပြီဆိုရင်အမှန်တကယ်ကိုပဲကျွန်တော်တို့ဝင်ငွေလေးတွေတိုးလာမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဆုံးဖြတ်လိုက်ပါကြည့်ရှုပေးတဲ့အကူအမတွေကိုလည်းကျေးဇူးအများတင်ပါတယ်ကျွန်တော်ဒီဗီဒီယိုလေးရမ်းရှည်သွားမှာဆိုတဲ့အတွက်ကြောင့်ကျွန်တော်ဒီမှာနေမယ်ရန်နာပါမယ်ဖုန်းဒေတာနဲ့ကြည့်တဲ့သူတွေတက်ကိုကျွန်တော်ကအဆင်ပြေမှာစိုးလို့ပါဒီမှာအချိန်မှာဖုန်းဒေတာကတွေကလည်းအရင်နဲ့လည်းဈေးကြီးနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီဗီဒီယိုလေးကဒီမှာပဲရန်နာဝင်ပြပါနောက်ဗီဒီယိုလေးမှာလည်းကျွန်တော်ဖုန်းဒီ application လေးကနေငွေထုတ်နီးကျွန်တော်တို့ဘယ်လိုငွေများရအောင်ကစားလို့ရဆိုတာလေးတွေပဲကျွန်တော်မျှဝေပေးတော့ဖြစ်ပါတယ်ကျွန်တော်ရဲ့ဒီ channel လေးကိုအခုမှသိကြတဲ့အခုအမများကလည်းကျွန်တော်ရဲ့ channel လေးကို like and subscribe လေးမပေးရသေးဘူးဆိုရင် subscribe ဆိုတဲ့အနီရောင် button စာသားလေးကိုနှိပ်ပြီးတော့ကျွန်တော်ကို subscribe ပေးခဲ့ပြီပါခင်ဗျာဟုတ်ကဲ့ပါကျွန်တော်နောက်ထပ်တင်တဲ့ဗီဒီယိုလေးတွေကိုတွေ့ရဖို့ဆိုရင်လည်းဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ပြီးတော့ all ဆိုတာလေးကိုယူခဲ့ပြီပါနောက်ထပ်လည်းနီးပညာနဲ့ပတ်သက်တဲ့ဗီဒီယိုလေးကိုကျွန်တော်အမြဲတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့မိတ်ဆွေက notification တက်ချင်တယ်ဆိုရင်တော့ notification ခေါင်းလောင်းလေးကိုနှိပ်ပြီး all ဆိုတာလေးကိုယူသွားပေးမှဖြစ်ပါပါခင်ဗျာဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့အမှန်တကယ်ပဲကျွန်တော်ရဲ့မိတ်ဆွေများဝင်ငွေလေးတွေတိုးကြပါစေပိုကြပါစေလို့လည်းကျွန်တော်ဆန္ဒပြုပါတယ်ဟုတ်ကဲ့ပါကျွန်တော်နောက်ထပ်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ပါမယ် see you next time